เดี๋ยวเราเล่นๆอีญากมาเว้ยผิดๆตัวได้อเปียงชื่อจองเราเปล่าออกมาแล้วที่มากูเกอร์เรลล่าป่ะเนาะสรุปกูเกอร์เรลล่าเนี่ยปะทะพี่เราเปล่ารู้สิงกูเกอร์เรลล่ากูคอลไลน์ไหนน่ะก็เฉยซี้ด้วยบลาวดีอโจจีดูจีมาเลยเหมือนรู้ทีนะกูคูเรลล่าโรลี่อีจีเดกซาดมามาเราคูเกอร์เรลล่าฮะโหเราไอบามาเนี่ยไอบามาออกีตาร์ฟีมาออกตะเกียวเฉยซ้อนเปลี่ยนไงเดกซาดมาต่อไปแล้วดีกูเกอร์เรลล่าเวอร์ซาไทล์ดีป่ะเนาะเนียมาเนียซง
ရှိတယ်ကစားသမားတယောက်ပေါ့နော်အဲ့တော့ तू ကကျွန်တော် Brighton မှာဆိုရင်မနှစ်က left center back မှာတောက်လျှောက်ကစားခဲ့တယ်ဒါကြောင့် left back left wing back ကျွန်တော် left midfielder အဲ့အထိပါတော့တက်ကစားနိုင်တယ်လို့ထူးခြားဆုံးကတော့သူ့ရဲ့ဒါပုံစံလေးနဲ့ဆိုရင် left center back မှာဒီငင်းငင်းကစားနိုင်တယ်ပေါ့အရင်အမောင်းကတော့အားနည်းချက်ရှိရပေါ့နော်ပေါ်ပေါ်ကျွန်တော်တို့ဖြတ်ထုတ်တဲ့နေရာတွေမှာတော့အားနည်းချက်ရှိနိုင်တယ်သို့တော်များလည်းပဲဒါ Cucurella တော်တော်လေး Chelsea တင်းတွေလိုလဲလိုအပ်တယ်ဒီနေ့ဆိုရင်က Thomas Tuchel က Cucurella ဟာ Caesar Espiritueta လိုမျိုးကစားနိုင်တဲ့ကစားသမားပေါ့နော် right center back မှာ wing back မှာကစားနိုင်တဲ့ Caesar Espiritueta မျိုးသူကတော့ left wing back ကို left mid လောကျွန်တော်တို့ left center back နေရာမှာကစားနိုင်တယ်ပေါ့ left center back နေရာမှာတော့အဓိကထားကစားလိမ့်မယ်ကျွန်တော်ယူဆတယ်ပေါ့နော် Ben Chilwell က left wing back မှာသူကစားရအောင်မယ်အဲ Cucurella ကတော့ left center back မှာပါလိမ့်မယ်ကျွန်တော်ထင်တယ်ပေါ့အကယ်၍ Ben Chilwell နာသွားတဲ့ဟာမျိုးဆိုလို့ရှိလို့ရှိရင်လည်းဒါကူဂူရလာရဲ့နေရာကိုပန်ရှိဘောရဲ့နေရာကိုကူရီကတတ်ထောက်ပြီးကစားလို့ရတယ်။ကူလီပါလီကတော့အခုနောက် left center back နေရာကိုရောက်ပါတော့နော်။အဲ့တော့ဒီကျွန်တော်တို့ center back နေရာမှာကူဂူရလာအပါဝင်ကူဂူရလာကူလီပါလီတရားကို silver နဲ့ချလို့ပါလို့ရှိမှာပေါ့။နောက်ထပ်တစ်ယောက်လောက်ကတော့လိုပါအောင်မယ်။ဟုတ်။အဲ့တော့ကူလေးကြီးဟုတ်တော်တော်လေးကိုဒါ Chelsea အတွက်ရှိတယ်။ကျွန်တော်လည်းအရင်ကြိုက်ပါတော့။အရင်ကြိုက်တဲ့ကစားသမားတရားဟုတ်။ကွာကွာကြီးတို့ပါလို့ကြိုက်တယ်ဆိုတာတုံတုံကစားမမို့သူကလည်းတော်တော်ကောင်းတာလေနော်တော်တော်ကောင်းတယ်ကွာမနစ်ကကျွန်တော်ကြည့်ရတော်တော်ကောင်းတယ်ငိချက်စီအသင်းနှစ်ကြော်လုံးမှာသူ့ဘက်ကဘလို့မကြုံကျွန်တော်အန်အောတာအဲ့ဒီပွဲမှာ तू က left center back နေရာကစားတော့အဲ့ left center back နေရာကစားတော့ရမယ်ကျွန်တော် Danny Welbeck minute 80နောက်ပိုင်းမှာတွင်းသွားတယ် Stamford Bridge က goal ဆိုလို့ရှိရင်အဲ့ဒီနေရာကနေပဲ तू assist လုပ်သွားတာပေါ့နော်ဖြတ်တယ်ပေါ့တိတိတတ်တတ်ပဲကျွန်တော်တို့ diagonal pass ကိုတစ်ခါရေးပေးပြီးတော့ပေးလိုက်တဲ့အချိန်မှာကျွန်တော်တို့ Danny Welbeck ကခေါက်တိုက်တွင်းသွားတာပေါ့နော်အဲ့မှာတွေကကျွန်တော်တော်သူကစားတဲ့ပုံစံကြီးရတာဘယ်လိုပြောလဲဆိုတော့ဒီဘယ်လိုသူကတိတ်ပြီးတော့ဒီစတာမီနာတိတ်မကျတဲ့အနေထားမှာရေအတက်ဆင်းအမြဲတမ်းလုံနိုင်တယ်နော်ဒီ Brighton မှာသူအကောင်းဆုံးကစားမှရခဲ့တဲ့အတိုင်းပဲတကယ်ကိုကစားပုံကတော်တော်လေးသဘောကျဖို့ကောင်းတယ်နော်ချယ်ဆီတို့တော့ဒီဘောနော်ခေါ်လိုက်နိုင်ငံတာတော်တော်လေးကိုကောင်းနေပြန်တယ်မဲ့ကျွန်တော်ထင်တာကတော့ဘောနော်ရင်ဩအာကူဂရလာရောက်လာပြီဆိုတဲ့ခါကျတော့ Benji Way နဲ့နေရာလူရမလားပေါ့ဆိုတော့အခုအကိုပြောတဲ့ပုံစံတိုင်းဆိုလို့ရှင်Benji Way နဲ့နေရာမလူရပါနဲ့နှစ်ယောက်စလုံးကိုတောင်းမှတပြိုင်နဲ့တုံးလို့ရတဲ့အနေထားမျိုးပေါ့နော် left center back နဲ့ left back ဆိုတဲ့ပုံစံမျိုး left center back နေရာအတွက်ခေါ်တာပေါ့နော် Benji Way က left wing back မှာပဲရှိနေမယ်ဣမာဆင်ကိုကျွန်တော်တို့အိုးကျွန်တော်နောက်ဆုံးတက်တဲ့သတင်းအရဆို Marcus Alonso ကဒါ Barcelona ကိုတရားပေါက်ပြောင်းမှုရှိသွားပြီပေါ့အဲ့ဒီခါမှာကျွန်တော်တို့ဒီအတွက်ကဣမာဆင်ကတော့အရန်ပေါ့နော် backup အနေနဲ့ရှိနေမယ် Benji Way ရဲ့အရန်ပေါ့အဲဒါမဲ့ကျွန်တော်တို့ဣမာဆင်ကဒါ third choice လောက်ဖြစ်သွားလိမ့်မယ်အဓိကတော့တချို့ပွဲတွေမှာကျွန်တော် left center back ကနေပြီးတော့ Cucurella ကို left wing back ထိတက်ကစားခံနေတယ်ပေါ့နော် Benji Way မကစားနိုင်တဲ့အချိန်မှာအခုဆိုရင်ဒါကျွန်တော်တို့ဒီနေ့ပြောသွားတဲ့ပုံစံအရ Benji Way ရဲ့တိုင်းအားအချိန်ကြီးကြောင့် Thomas Tuchel ကဒါ left wing back မှာတော်တော်စရာသည်အခွင့်ကစားဖို့တော့မှသူတန်လျာရှိတယ်ပေါ့ဒါမျိုးကြပြီကျွန်တော်လည်းကျွန်တော်တို့က Cucurella ကိုရာသီအစမှာ left wing back နေရာမှာတွေ့ကောင်းတွေ့နိုင်တယ်ပေါ့နော် left center back မှာတော့ဒါ Coulibaly ကိုတွေ့နိုင်တယ်ပေါ့အဲ့တော့ Cucurella ရဲ့အကြောင်းရှိတော့ဒါတကယ်ကိုကတိဒီချိန်မှာတအားလိုအပ်နေတဲ့အချိန်မှာရလာတာပေါ့နော်ပရီးမီးယားလိတမိုင်းလျှောက်တာဈေးအကြီးဆုံးဘယ်နောက်ခံစားသမားတယောက်တော်တော်တန်ဖို့များပါဟုတ်ကျွန်တော်တန်ဖို့ကတော့တော်တော်များတူရဲ့အရေးချင်းကလည်းနေတော့မနေဘူးပဲဒီမှာကျွန်တော်တို့သတိထားမိရဲ့ပရီးမီးယားလိလောက်တင်မဟုတ်ပဲဒီစပိန်ကစားဒီစပိန်ကြီးမာရီယာအဆင်ပြေလာခဲ့တဲ့နေသားမှာရှိတယ်ပေါ့နော်ဟုတ်တယ်ခင်ဗျာ